လောကသမင်းလောက၌တနေ့လူများပေါင်းနှံ့သည့်တော့အမျက်ဆုံးဖြစ်ပါပြီ။မောသစ္စာရှင်သာဝသစ္စာဣတိဝဒီယခုပြစ္ဆဝံဘဝ၌လည်းတော့အဘိသမ္မာအိသနောင်တမလောဘဝတမလောလောက၌၎င်းဓမ္မောဟိဓမ္မောဧဝတရားဒီသာလင်းသည့်တော့အမျက်ဆုံးအမြင့်ဆုံးဖြစ်ပါပြီ။လို့ဒီကဲလို့ရရှင်ကောရောမြတ်ကြီးကဝါသစ္ထဆိုတဲ့ဒီကဲလို့ရရှင်ကောရောမြတ်ကြီးကဝါသစ္ထဆိုတဲ့ပုံနာလူရင်းလေးကိုသုံးမတော်မူသည်ဓမ္မောဟိဝါသစ္ထတိထောဇနေတသမိန်ဒိဋ္ဌိဝါဓမေဘိသံဗရာယင်္စာဝါသစ္ထခြင်းသာဝါသစ္ထဒိဋ္ဌိဝါရမေယခုပစ္စကမျက်မှောက်ယခုဘဝ၌၎င်းယခုပစ္စကမျက်မှောက်ဘဝ၌၎င်းအဘိသံဗရာယင်္စာနောင်လာလနံဖြင့်တမလွန်လောကတမလွန်ဘဝ၌၎င်းဇနေလူများပေါင်း၌တတ္တမေဇနေထိုလူများပေါင်း၌ဝါထိုတတ္တဝါပေါင်း၌ဓမ္မောဤဓမ္မောဤဝါတရားသဘောသည်သာလင်ဝါသဘောတရားသည်သာလင်တေထောအမြင့်ဆုံးအမြတ်ဆုံးဖြစ်ပါပေ၏လို့ဤကဲ့သို့ဖြတ်ရှင်ကိုရောမြတ်ကြီးဟောပြထုံးမာတော်မူ၏တရားတဲ့ဗျာဒီဘုရားမှာလဲတရားသာလင်မြတ်တယ်တဲ့တရားသာလင်မြင့်နေတဲ့တရားသာလင်ရှုစင်နေကောင်းမြတ်တယ်တဲ့အဲကြောင့်တရားပဲအားကိုးရမယ်နောင်တမလွန်ဘုရားတမလွန်လောကဒီဘောကသိပြီလေတရားဖောင်စီးပြီးတော့ဟူသွားကြရမှာပဲအဲဒီတော့တရားမရှိရင်ဓာမြုပ်ဖို့ပဲရှိပါတော့တယ်တရားဖောင်ဖွဲ့ထားတရားဖောင်ကိုပြင်ထားတရားလေးကိုဆင်ထားပါဆင်မထားရင်တော့ညှို့နှိမ့်ချက်မရှိဘူးမြုပ်မှာပါပဲဒါကြောင့်ယခုရောနောင်မှာယခုဘဝနောင်ဘဝဒီကနေ့လာမယ့်နေ့ဒီရဲ့နောင်လာမယ့်ရဲ့ဒီလနောင်လာမယ့်လဒီနေ့နောင်လာမယ့်နေ့ဒီဘဝနောင်လာမယ့်ဘဝအာဟုဇယအမြတ်ဆုံးကတော့တရားသာလင်ဖြစ်ပါတယ်လို့သေသေးချာချာဖျားထောက်ပြဒါဖြင့်မရမှုဘူးလင်မှုဘူးသိမ့်မှုဘူးကာမှုဘူးအာဟုဇယတရားသာလင်ဖြစ်တယ်ဘုရားလေတရားအာဟုလို့တရားနဲ့ပေါင်းလို့ဘုရားဖြစ်တော်မူတယ်ရှင်သာရိပုတ္တရာရှင်မောဂလရှင်မကတ္တဗာဆိုတဲ့လက်ရာယံလည်းပဲယံမထေရကြီးတွေလည်းတရားနဲ့ပေါင်းလို့တရားအာဟုလို့တရားနဲ့ရှင်လို့ယဟန္တာယူရေးလည်းရာယံလည်းပဲယံအက္ခာသဝကမဟာသဝကကြီးတွေဖြစ်တော်မူကြတယ်ကိုယ်နဲ့ညာဝဘပါတရားမနာအတ္တိဆိုတာပင်စားဝယ်ကြီးငါဥလည်းပဲတရားအဟုလို့တရားနဲ့ပေါင်းလို့တရားဆင်ရင်လို့တရားတွေမြင်ရတဲ့အတွက်ယဟန္တာယောက်ျားဒီအာဇာနီအာဇာနီယောက်ျားယူဖြစ်ကြပါတယ်။ဒါဖြစ်ရင်တရားပဲထောက်ဝတရားမြည်ကကျန်တာဒီလောကလုံးဘုံညာဗလာပဲလို့အဲ့ဒါကလေးသိကြပါတော့တဲ့ဒါကြောင့်တရားနဲ့မတရားနှစ်မျိုးတရားဆိုတာကဓာရီတိတိဓမ္မောဓာရီတိသောင်းတဤအိန္ဒိတသမားတို့ကြောင့်ဓမ္မောဓမ္မမိဤသောင်းတဲ့သဘောတဲ့အဲ့ဒီဓမ္မကလောကီဓမ္မလောကုတ္တရာဓမ္မလို့နှစ်မျိုးရှိတယ်လောကီဓမ္မကလည်းကိုယ်တလာဓမ္မအကုသလာဓမ္မလို့နှစ်မျိုးရှိတယ်ဆောင်းတဲ့သဘောသဲဆောင်းတဲ့သဘောသဲယူတဲ့သဘောဤသဲဆောင်းတဲ့သဲယူတတ်တဲ့သဘောကိုပဲဓမ္မလို့ခေါ်ပါတယ်တရရရာမပစ္စည်းတရာရီရာမောဟူသောသို့ဖြင့်တရရနောရာမပစ္စည်းတဲ့ဓာရီတိတိဓမ္မောအတနောဓာရင်တေအမယာတိသူဝတ္တဒုက္ခိတုအပဒမဏိဓာရေတိတိဓမ္မောလို့အကျေတူဝိစုဆိုရတဲ့အတနောမိမိတိဟူသောဓမ္မသဘောတွေကိုဝါသင်္ကသမားဤပညာဆိုတဲ့အကျဉ်းဆုံးအကျင့်များတွေကို
Tarende, Sound Yagungo, Jin Yagungo, Nabiama, Daravadugo. Amayari, Vadadoki, Abezazi, though, was said on Elegon. Nandara, what Dadoki, Dusa, Dandara, was said on Elegon. Abadamane, Majadi, the book, Kadoabi, Daredi, Sound Hada, he was there, Sound that he did on Damo, Damami. Manimoga brother, new one in Asia, who are the Haja Punjari, take on. They are it. Palido, take it up. The more of it, the mass are in. The more do they not do come out deep. The men do they need not do the thing, the mass are in. Palido, Marotayashi. Loga, saying like the Marawa. No gas in La Damana dia Shiva, eh? Below she the ladies throw. Go on, Meta Shima, Duga Meta Shi. Go up, there not Hama, Duga, there not Hare, Duga, Gunima, Duga, Guni, etra. The Loga, Tamara, eh? Tara or Loga, the one of you are. Since Emma, he Loga, the worship. Do they not, if you marry, who choked high end? Go up with that, you do not meet that seriously. You wait, I am met that way, I met that bangura, met that. That's it, Haveda. The Jami Master. Taku, your Jami Mangatu was a Timana, who opinion to what the movie is this one, Biora. For Mata, this an error. Oh, go up, Gunjiro, let do a Gunire, go up, Chido, let do a Chide, go up, Sonsa, let do a Sonsa, etc. And that's it, Abe, the Mari was home in Yarabe. As I am a little Dama, so that they are the word we have. Mimi go gin don't yard it, Lunavia Madravaru. Abe Livaru may out on there. Luga Nayabimara was home, Buja Bari, Debia. We bother Nanyan, Menyan, Ponyan, so that they are who they are not the Jaro. Mimi go jin dong jare, Mimi go yaong atu jare, yogi rigu. Nibban sore chandaji yaong lu, de song yue puro muja vare, dajang lu. Adano darende, abaya riva dadu kritu sa, nandara wa dadu kritu sa, abada mani, dareti di damo. Amali, dambu chile da. Again, all of my hope, Lara, no, Mulu. Dama, Aguama, the Mavet, the Yavet, the Bove. Edit or Eddie, the man, the idiot. Who the Ladama, Agu the Ladama, the Mushiro, Dokima. Who the Ladama, counted the Boga, the Lua, never, you might have to tell me. Magone, Agu the Ladama, Agu the Lad, need you, Magong Mugaro. A believer to Soma Dija. Do my sauna move, Belubena, Bebama, Besia, Bepeaga, my sauna move of my name. Good chin at the mark, good song, what I have, a tave, sincerely divided. Bear me, Bebelin, Beba, Bemiaga, one of my sauna, Besin, Besu, Begamagalima sauna, good chin at the good song, Gama. Macon Nadejim, Macon Nadiari, Macon Nazu, Sound Boa, Deboa, Swetcha, Gone de Arijin. Eddie Gone de Ariel, Gone as you, while you and you and I was my house, how me. Tagaro Logi Diabo. Logo Dram, Mepo Nivam, Gobu, and a dragger of Uba than I young. Dila the Mari Pinyare. What done it did a move than it did up your door? Tila the Mari Vina Jing, Aguya Melo, Suluvare, Tapin. We were the Nanyan, Menyan Ponyano Garobe, who saw Malay, Nivan, who saw me. Who saw Malay Mimi, who Jin don't do, saw me. Who go to the one in a Jura? Mandanga, the sick leaves, Homa. The Yuki, Solomia, Aduba, Madalong, Solomia. Quivin and Quimada, Hagayara, Mavil and Wamada, Mavil and Wamada, Long at Hagayara, but never
လူဖြစ်လေလူမသားတစ်ထည့်ဖြစ်လေတစ်ထည့်မသားကွေးဖြစ်လေကွေးမသားသေးလို့မရဆောင်လို့မရသေးတဲ့နေရာထားခဲ့ဘုသူ့ဆောင်းမလဲလို့ဆိုတော့ဟောဒီစိတ်ကလေးကိုဆောင်းမယ်အစ်စ်ပရမတ်ထာနဲ့ပြောอ่ะဟောဓမ္မသဘောပေါ်မှာရက်ပြောอ่ะဓမ္မဒိဋ္ဌံကြကြတရားသဘောနဲ့ပြောอ่ะပုဂ္ဂလပညာပုဂ္ဂလဒိဋ္ဌံနဲ့ပြောတော့ဟဲ့ဘလူ့ဆောင်းမလို့တရားက တရားကျင့်တဲ့လူကိုဆောင်းမှာပေါ့တရားမကျင့်တဲ့လူကိုမဆောင်ဘူးပေါ့ဓမ္မဟောရခတိဓမ္မစာရိဓမ္မဟောရခတိဓမ္မစာရိဓမ္မတရားကိုဟောစင်စေဓမ္မတရားဒီဝေစင်စေဓမ္မဟောရခတိဓမ္မစာရိဓမ္မတရားတော်မြတ်ဒီ ธรรมสารัยเตยาโกจินเนปุคคุอเวสินเสรกติสร้างชอกอีเตยาก็ได้ตู้สร้างชอกเตลูมาตัวเปลี่ยนสร้างชอกตาตู้ไม่สร้างชอกอย่างตัวก็ได้เปลี่ยนไม่จริงอูเด้อเปียเอ้อพระยาสกตาปาลีโตเตยธรรมโหเยรกติธรรมสารัยธรรมโกจินเตยาสีวาทีละสมาธิปัญญาซุเรเตยาสีฐานะทีละภาวนาซุเรเตยาสี ธรรมสารัยโทตีละตมังปัญญาโซระจินติโกจิ่นเนจะได้ยังชินลูยอกีตลอดจึงโกรักขติสร้างชอกอยู่หนีไปด้วยอยู่วากุญีไปหนีไปด้วยอยู่วาทิ้งทิ้งไปหนีไปด้วยกากวยไปหนีไปด้วยอีอเวมะญาอองลูกเวมะเนยามะยามะขะอองลูกวายไปรอสร้างชอกหนีเด้เด้เปียตีละตมังปัญญาบุรุษโกตู้สร้างชอกมาตัวเปลี่ยนสร้างชอกมาบ่ လောကသဘောတိုင်းကိုသူကကိုယ်အမြတ်တရားတော်သူကလည်းမေတ္တာရှိတယ်ကိုကစေတနာတော်တော်သူကလည်းစေတနာထားတယ်ကိုကသူ့ကိုကူညီတော့သူကလည်းကိုကိုပြန်ကူညီတယ်ဆိုတာဒီကနေထွက်လာခဲ့တာဒီပါဠိတော်ကနေထွက်လာခဲ့တာဓမ္မဘဝရကတိဓမ္မစာရိဒါကတော့ပြညာနဲ့ပြောတော့သူ့ကိုကူညီတော့သူကကိုယ်ကူညီတယ်ဒါကပြညာနဲ့ပြညာဆိုတာလူနဲ့ဘာမှမကူသတ္တဝါတို့တော့ယမင်း အသိမှတ်ပြုထားရတဲ့ဒါအဟုတ်ပဲအမှန်ပဲလူရင်းနဲ့နေပြမာတွေခွေးတွေငါးတွေဖားတွေအကောင်ထဲတွေနဲ့အဲ့တော့အဲ့လိုအကောင်ထဲတွေရှိတယ်ဒါကြောင့်မလို့လူလူချင်းတယောက်နဲ့တယောက်ကူညီရတဲ့ဟဲ့ခွေးလေးကလည်းလိမ်ပါတယ်သူ့ကိုကြိုးမွေးဆောင်ချောင်းတော့သူကလည်းအိမ်လုံးတယ်သူကလည်းပြန်ဆောင်ချောက်တယ်ဟဲ့ဒါကတော့ပုဂ္ဂလတိတ်တာပြညာနဲ့ပြောတာဓမ္မတိတ်တာနဲ့ပြောလိုက်တော့ တရားကိုဆုံးချောက်လို့တရားကပြန်ဆုံးချောက်တာပဲဒါဓမ္မဒိဋ္ဌာနဲ့ကြည့်လိုက်တရားပဲရှိတာကိုဓမ္မနဲ့ဝိပဿနာဉာဏ်မြေလုံးနဲ့ဖွင့်ကြည့်လိုက်တဲ့အခါကျတော့ပုဂ္ဂိုလ်တ္တဝါငါတို့ကအကြောင်းမင်းမှာသုရာအဖို့မြတ်တာဖြစ်တယ်အစစ်မဟုတ်ဘူးအတုရောင်မြတ်တာအစစ်ကတော့ခန္ဓာထဲမှာယုတ်တ္တရှိတယ်နန္တ္တရှိတယ်ယုတ်သောနန္တောယုတ်ကလနန္တကလယုတ်ပရမနန္တပရမတိရှိတယ် ရှိပါတယ်တဲ့ရှိကြောင်းကိုလည်းတေချာသိအောင်လို့ဟောက်ပြံမှုနဲ့သိမှုနှစ်ထွဲယုံနေနံပဲအမြဲမှလေခန္ဓာကိုယ်ရဲမဆက်ဖြစ်နေသတိပြုဤရှုသိနိုင်ပြီဟောက်ပြံမှုနဲ့ ဖောက်ပြန်မှုကတစ်ခုပဲသိမှုနှစ်ထွဲသိမှုလေးကတစ်ခုပေါင်းလိုက်တော့နှစ်ခုဖောက်ပြန်တာတစ်စုတစ်ခုသိမှုလေးကတစ်ခုနှစ်ခုဖောက်ပြန်မှုနဲ့သိမှုနှစ်ထွဲဖောက်ပြန်တာကိုရုပ်ရုပ်ဂတိတိရူပံနမတိတိနာမံဖောက်ပြန်မှုနဲ့ သိမှုနှစ်ထွဲယုတ်နှင်းနံပဲအမြဲမှလေညုဆိုတာဘာလို့ဖောက်ပြန်တဲ့သဘောငန်းစားပါလို့သိတဲ့သဘောကလေးသဘောကလေးသိသဘောလေးသိခြင်းမြတ်သိုံမြတ်သိတာကလေးရဲ့ဘာကောင်းကလေးပသူလေးအလုံးလေးအပြားအစီအတူဖြုံးမှုလေးမဟုတ်ဘူး
ီသဘောကလေးတဲ့အဲ့တော့ပုဂ္ဂိုလ်သတ္တဝါစင်သွားတော့ဒီလောက်သိလိုက်ရင်စင်သွားတာပါ။ဩသိတာမသိတဲ့သူတွေလူသိတဲ့ခွေးကသိတဲ့ငါဘယ်ရောက်မှာမလဲသိတဲ့သဘောလေးကသိတာ우ဒါကိုအကောင့်ထဲထင်မှားနေတာအကောင့်ထဲပဲလူသိလူပဲစိတ်ကသိတဲ့ပြီးခွေးကသိတဲ့ခွေးပဲစိတ်ကသိတဲ့နာငါသိတဲ့ဒါပြီးတာမိမကသိတဲ့ယောက်ျားသိတဲ့အာမိမယောက်ျားဖဲလဲဟေးစိတ်ကလေးသိတဲ့ဆိုဟောရှင်ဒေဝီပွားပါနကတိတဲ့ပြမကတိတဲ့တတဝါကသိတဲ့တတဝါဖဲလဲဟဲသိတာလေးကသိတဲ့တတဝါကသိတဲ့ပညာသိတဲ့သဘောလေးကသိတဲ့ပရမတ်တတဝါကသိတဲ့သမုဒိသစ္စာသိတဲ့သဘောလေးကသိတဲ့ပရမတ်ထသစ္စာဟောရှင်းရှင်းကလေးပဲဖောက်ပြန်မှုနဲ့သိမှုနဲ့ထွေရုပ်နဲ့နံပဲအမြဲမှတ်လေအဲ့ဒီရုပ်နံခန္ဓာကိုယ်ရဲ့ခန္ဓာကိုယ်ရဲ့မှာတဲ့ကိုယ်ထဲမှာတဲ့ဗျသိသိချာစကားတစ်လုံးကအမတန်လေးနဲ့အပေါ်ရန်လေးနဲ့ရှက်ပြီးတော့သို့ကောင်းနေသို့ကြာကောင်းနေကြာနေလို့မရဘူးသူကအမတန်လေးလေးနဲ့တင်ပြထားတာရေးတာခန္ဓာကိုယ်ရဲ့ကိုယ်ကောင်ကြီးရဲ့အထဲမှာတဲ့အထဲမှာတဲ့အပြင်းမှာမဟုတ်ဘူးတဲ့လက်ကြီးကအမေမွေးလုံးတွေကလက်ချောင်းကြီးကကုရကြီးလက်ချောင်းကြီးကဘယ်မှာပြက်လို့လဲဒီတိုင်းကြီးပဲဟာကောင်းကြီးကလည်းကောင်းကြီးတိုင်းကောင်းကြီးနေရွက်ကလည်းနေရွက်တိုင်းပဲအသားကလည်းအသားအယိုးကလည်းအယိုးတိုင်းဘယ်မှာလုံးပြောင်းလဲတာဘယ်မှာလဲဖောက်ပြန်တာဘယ်မှာလဲပြက်တာဒီတိုင်းဒီမနေ့ကလည်းဒီပုံစံဒီလည်းဒီပုံစံပဲနောက်နေ့ကလွန်ခဲ့တဲ့နေ့ကလည်းဒီပုံစံဒီနေ့လည်းဒီပုံစံပဲဘယ်မလို့ဒါမဟုတ်ဘူးအကောင့်ထဲတုံးခဲလုံးပြမဟုတ်ဘူးတတ်သဘောတရားသဘောဆိုတာအထဲမှာခန္ဓာကိုယ်ရဲ့မဆက်ဖြစ်နေမဆဲဘူးလေဘုံမဆဲဘူးစက်တန်ကလည်းမဆဲဘူးလေလည်းတက်လိုက်တာမဆဲဘူးဆိုတော့အမြဲတိုက်အမြဲရွံ့နေတယ်အမြဲဖွင့်နေတဲ့ဒီစက်ပဲအဲ့ဒီလူခန္ဓာကိုယ်ရဲ့မဆဲဖြစ်နေမဆဲဘူးမရက်ကိုမရက်ရထားလို့လည်းမရဘူးအောင်းထားလို့လည်းမရဘူးပြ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 ဟိုစကားပြောနေတာလေဒါပဲပေါ့ပြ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 မဆဲဘူးမဆဲဘူးရထားလို့မရအောင်းထားလို့မရချုပ်ထားလို့မရခန္ဓာကိုယ်ရဲ့မဆဲဖြစ်နေသတိပြုကြည့်ရှုသိနိုင်ပြီဒီစိတ်ကလေးကိုသတိကပ်ပါတဲ့သတိရေဘောရေမီသတိမလုံးမေးခန္ဓာတော်ကိုတွင်းကြည့်စားမာတဲ့ကိုယ်ထဲမှာကြည်ပါတဲ့အပြင်းသွားမြင်နေအပြင်းသွားခြင်းမိမယောက်ျားဝဝပင်ပင်ဖြူဖြူမဲမဲသွားတွေ့မှာပေါ့ဒီပြင်းကြည့်ခိုင်းတော့မဟုတ်ဘူးတဲ့ခန္ဓာကိုယ်ထဲမှာအကောင်ကြီးရဲ့ပြညတ်လေးလက်ချောင်းကြီးရဲ့ပြညတ်ကောင်းကိုချိလေသူတော်ပေါင်းတွေ့သားကြောရေးမိမယောက်ျားအတုံးခဲလုံးပြစေတို့အဝိုင်းဒါပြညတ်ဒီမြင့်မြင့်ဒီအပြင်းဒီဒါကိုမကြည့်နဲ့ဒီလောကလုံးဒါတွေကိုမကြည့်နဲ့ဒါတွေအမှတ်အတိမှမလုံနဲ့အဲ့ဒါတွေအတိမှလုံနေလို့ခုမဆုံးနိုင်ပဲဖြစ်နေတာဆင်းရဲမရပဲဖြစ်နေတယ်ဒါဒီကိုသွားမကြည့်နဲ့ဒါဒီကိုမှန်လာပြီဟုတ်လာပြီဆိုပြီးသွားပြီတော့မယူနဲ့ဖြစ်ပြည့်ခန္ဓာကိုယ်ရဲ့မဆဲဖြစ်နေသတိပြုကြည့်ရှုသိနိုင်ပြီဟောသတိပြုပြီးတော့ကြည့်ပါတဲ့ကြည့်ရင်ဘာတွေတွေ့မလဲလို့သတိပြုပြီးတော့ကြည့်သတိပြု၍ဤရှုအားလင်း
ဒီတော့ဘုရားပါလားအနိစ္စဆိုတာရှင်အနိစ္စလေးကိုပြောနေတာမိမကောင်ယောက်ျားကောင်ကြီး
မိမကြီးတယောက်80မှာသေးတယ်ပဲ80မှာသေးတယ်မအီးလို့မလာဘူးကိုဘတော်ကသူတို့လည်း60ကြီးဒါဒီအနိစ္စပြောတာမဟုတ်ဘူးဓာတ်အနိစ္စပရမအနိစ္စသဘောအနိစ္စမြေဓာတ်ကလေးတွေပြောင်းနေတာလေဓာတ်တွေတလေးပြီးတလေးတလေးပြီးတလေးပြောင်းလဲပြီးတော့နေတာလေမိဓာတ်တွေချင်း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 နဲ့ တို့ဘူတံဘူရောဘူတို့အတန်အေရောအေးဟောတမျိုးပြင်းတမျိုးတမျိုးပြင်းတမျိုးတမျိုးပြင်းတမျိုးဖြစ်ပြနေတာဟုတ်ဒါကြောင့်ဗရင်ပြွေကြည့်ရှုပါလင်ငြိမ့်နေတာလဲကိုယ်လည်းမမြင်ထင်းနေတာကတော့ငါအသက်ရှူလုံးမမောငါရှူနေတာငါရှူရှင်လို့ရှူနေတာထင်းနေတာထင်းနေ ဒိဋ္ဌိယဒိဋ္ဌိယဝိနည်းအဝိဇ္ဇာကမိုင်မဲတော့မသိပဲဟိုဒိဋ္ဌိယငါပဲငါအသက်ဆိုတော့ငါပဲကြီးကလှုပ်နေတာငါကြောကလှုပ်တာငါအသွေးငါအသားတွေလှုပ်တယ်ဆိုသွားထင်မှားနေသစ္စာဘုရားလည်းမဟုတ်ပါဘူးဟဲ့ဒါတွေကပြညာတွေပဲဓာတ်တွေဖောက်ပြန်နေတာပါယုတ်တွေဖောက်ပြန်နေတာပါသဘောတရားတရားသဘောတွေဖောက်ပြန်နေတာအကောင်တည်းမို့အတုံးကဲမို့အလုံးများမို့အဖြုံးမို့မရှိ ကံပြစရာအမအဆံပါမရှိဘူးဟဲ့ရှင်းပြသွားရှင်လေးသူရှင်းပြပိုင်းရှင်လေးသူဂရေပြွေကြည့်ရှုပါလင်ဘယ်ကြည့်ရမလဲကိုယ်ရဲ့ကြည့်အမြင်မျက်လုံးဖွင့်ကြည့်မိမယောက်ျားပါးနေနားတွေသွားမြင်နေလိမ့်မယ်ဒါတော့အမထုတ်လည်းမြင်နေတယ်ခွေးလည်းမြင်နွားလည်းမြင်လူလည်းမြင်အကုန်လုံးသိတာပဲဒါဘာဆန်းမှာမလဲ ဂရေမြွေကြည့်ရှုပါလင်ငြိမ့်နေတာလဲကိုယ်ရဲ့မမြင်ရပ်နေတာလဲကိုယ်ရဲ့မမြင်တတ်နေတာလဲကိုယ်ရဲ့မမြင်ဖြစ်ဖြစ်အစဉ်အနေစာဒိဋ္ဌာတွေ့မိပြန်အနေစာမမြဲတာချက်ချင်းပွားတွေ့မှာပဲ ပြပါတယ်ဒါအနိစ္စလက္ခဏာပဲဒါကြောင့်တရားတော်ဆိုတာအမြင်မဟုတ်အတွင်းအမြင်နာမီတွေပညာအကောင်းတွေအတုံးခဲတွေလုံးများတွေရှိသူတွေပညာနာမပညာလို့လည်းခေါ်တယ်အထာပညာလို့လည်းခေါ်တယ်နိတ္တရာပညာအထာပညာလို့နှစ်မျိုးရှိပါတယ်အဝသေးတာပညာနိဗ္ဗာန်ပညာမရတာပညာတိ ပညာပန္နတော်ပညာတိတိဒုဝိရာဟောတိလို့သင်္ဃာအတ္တရာဆရာကသေချာပြောနေပါတယ်နှစ်ခုလည်းရှိတယ်ပညာကလည်းတလောကလုံးအကောင်အထည်တွေမှန်သမျှနာမည်တွေတရားတွေနာမည်တွေပညာအကောင်ခဲတွေကလည်းပညာပဲတဲ့အထပညာခေါ်တယ်အဲကြောင့်အထဆိုတဲ့နေရာမှာပရမတ္ထပရမအထဒီမှာလည်းအထသရပါ ပညာထဆိုတယ်ဒီမှာလဲပညာတိအထပါတယ်ပရမတ္ထပရမအယကပူရဲသဘောလေးကိုယူအထကအယသဘောမြတ်တဲ့ပရမမဖောက်မပြန်ပူရဲတအထကသဘောကလေး ပူသဘောကလေးပူတာသဘောကလေးပူတာအကောင်ဒီကောင်မလေးအဖြုံအမှုံကလေးဂျုံမုံတော့ကလေးနှမ်မုံတော့ကလေးနဲ့ပုံနာနာဒရမနဲ့ရှိတာမဟုတ်ဘူးတဲ့အဲကြောင့်ဒီမှာအထာရရင်းနေရာမှာပရမအထပူတဲ့သဘောကလေးကိုပရမထလို့ခေါ်တာသိတဲ့သဘောကလေးကို ပရမတ္ထတရားသိကသိတိတာဘသူတို့မတုံ့ခဲ့လုံးများမဟုတ်သဘောကလေးပထင်ရှားကြည့်တော့ဘာဝအထေကိုတိသဘောကလေးညပဲတဲ့ဟာပရမတ္ထဟူသောပုံနဲ့ပရမတိအထကသဘောပရမတ္ထအထကသဘောကလေးကိုပြောတာပညာထပညာတိအခေါ်အဝနာမေ ပညာတိအခေါ်နာမည် မောင်လှ
Tapinati, Monga Gokhane, Zabin, Gongo Tele, Dudron Pong Kore, Pondanda, Ate Dragia, Ate Wotu, Dragia, Atapinia Lukore, Atapinia, Another Atapinia, a gong teji, Ara, Ataji, Pinia. Mongla Nama Pinya Name Bumu Dada Pinya Mongla Kokayado Kugongi the Gongo Kaji Dungya Atta Pinya Dabin Mongla Ule Pabia Pinya A Gongi Le Pabia Suro Dabin Bajano Male A Teji A Gongi A Tebu Ji Devara Jimile Dachime Badade ໄສເສດເຕຍຸນາຍຸໄສເສດເຕຍຸນາຍຸຍຸບາລີບຸທຸອີມາດະໂມມາດະມັກລະເດຊີອາບໍພະສີໂຕພະສີເດດະບາວະພະສີດີເດອາບໍດະບາວະເຕໂຊປູຫູເອມູດະບໍຊີດະບໍເວປະຣມັດທະຕິໄສ ตบอสิบรมบ่ยปัญญาก็บ่แร่ได้จ้ะมองล่ะนามเเผ่ปัญญาอดีมโหอดีมยูเนี่ยขอบ่นามเเตะถ่าละอกองนี้โกกองนี้วะวะนี้เป็นนี้ปงกระนี้เทวตุตระจิเผ่ปิยุสาเลยอัฏฐปัญญานี้ กองแผ่นเบี้ยดาเพียงบามรุงเตยากะอแท้มาบาเตยารุยุคพ่อปัญญานี่เดตบอชื่อเดปูตบออีตบอฤชื่อนี่เดแท้มาอุกละเอกละปูฏะเอฏะวายอกันโตต้นนี่รอดัตติกละติขณะเรมาชื่อนี่เดอาบอป้องสะพั่วสีเปโดอาบอตบาวะชื่อเดปทวี มาตบมาตมากลัตติขณะกรมมาชื่อเดดายุทธพอญาณนี่แหละเชิงๆๆๆๆๆสิทธิ์เสรดิสิทธิ์อายุมอยู่ได้ตบอติตบอปรมัตถะปรมัตติปรมะกะติอัตถะกะตบอกะเลญะเวปัญญัตถะกะอกองนี้โหอะตระเนี่ย อัฏฐะกะตระอเนจีกะตบาวะเนอัฏฐะอัธโธตบาวิปริยัตติปัญญาญาติทุสสะปะกะวิทุปุญญีเยกุณาสาระตมาริตุเนตัตตะปัตติตุการณาโดอภิฏฐังอัฏฐะตระอเนกุขึ้นตานี้เนี่ยมาปัญญัตติอัฏฐะอัฏฐะหุตโตปุญญะตระอกองเทวุตุอยู่ปรมัตถะกะอัฏฐะอะยะ ตบาวะเตียะกูอยู่อกองแท้อดงเสลงเปียงก็บ่มีอยู่เน่อ๋อตีตบอตีดาตบอกะเลเมียเวขันธ์ตาตบอกะเลเมียเวมัตตาตบอกะเลเมียเวดาเสรติปรมัตติปูตบอเลเมียเวเอตบอเมียเวลุตบอเมียเวมาตบอเมียเว ปงสะพั่วสีปุกะตบอเหมยเวอหม่องอมวามิชีปงตระมิชีอะเยยอมหม่องอันตันลีเยยอมหม่องอันตันลีเยนิอนะนูญญะลัสวะตัตตุมาชิปชายุสุปออองชู ตบาวะลิตะคูเด้มาทัชชะปาโปอองชูอะเมเอ้าจ้องพอเด้มาปัญญะเนี่ยปรมัตติติจัจจะพอปะนี่เด้ธรรมายุนามะปัญญะอสาวุจีอเทโกวัตถุตระจีอัฏฐปัญญะไม่รู้จะมูดาปัญญะดาอดีตวามีอยู่เนี่ยเอริ အကောင်တဲကအထဲတဲကပေါင်းနေတယ်မာတဲ့နာယံတဲမှာတစ်သားခေါ်တယ်တစ်သားတဲမှာသွတ်ထဲမှာသန်ထဲမှာဒီအဆောက်ကြီးအထဲမှာအဆောက်ကြီးရဲ့
အထဲဝတ္ထုတရတ္တရဲ့အထဲမှာပါနေတဲ့ဓာတ်တဘောမာတဲ့တဘောကံတုတ်တုံးနဲ့တောက်ခံနေတဲ့ဝါယောလေးတဘောထိုတဘောလေးတွေကိုပေါင်းစပ်ဖွဲ့စည်းပေးထားတဲ့ပေါင်းစပ်ဖွဲ့စည်းတဲ့တဘောတကြီးလေးပါဓာတ်တဘောတရားအဲ့ဒါမှပရမတ္ထဓမ္မယုံပညာ ဓမ္မယုံသောဥကြီးမာမကြီးရှေရှေကြီးပေတရာနိုင်ငံကြီးတွေနဲ့ကျန်းကြီးတွေနဲ့အမိုးကြီးတွေနဲ့သွားတာပညာတွေပရမတ်မဟုတ်ဘူးအထဲမှာကြီးအတွင်းကိုကြီးအုတ်ထဲကြီးသက်သားတွေကိုကြီးမှန်တွေကိုကြီး ကိုယ်ထဲကိုကြည်ပါဓာတ်ကအထဲမှာရှိတယ်တခုပြင်အကုန်ပြီးရမယ်ခန္ဓာကိုယ်ရဲ့မဆက်ဖြစ်နေဟောကိုယ်ထဲမဆက်ဖြစ်နေပါဆိုဒီမှာလဲဟုတ်ခဲတဲ့မဆက်ဖြစ်နေကြောက်ခဲတဲ့မဆက်ဖြစ်နေတန်ခဲတဲ့ဘာတွေပြင်းလုံးချင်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 းပူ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 စိမ့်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 အေးအေး မာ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 တကြီးလေးပါမဆဲဘူးဖြစ်ပြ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 ဓာတ်တဘောကဓမ္မဝဉ္ကြီးကတော့10နှစ်ရှိပြီဒီတိုင်းဒီတိုင်းပဲမပြောင်းဘူးပညာပဲမပြောင်းစရာမရှိဘူးတကယ်ရှိတဲ့ဓာတ်ကတော့အတွင်းကနေအစဉ်ပြောင်းလဲနေပါလေ ဒီပညာနဲ့ပရမတ်မှာနားမလည်လို့ကတော့ညွန်လင်းချက်မရှိပါဘူးဒါကြောင့်သေသေးချာချာရှင်းပြီးတော့ပြနေပါတယ်နာမည်တွေမှန်သမျှတလောကလုံးသက်ရှိတဲ့မဲ့ရဝတ္ထုတွေနာမည်ခေါ်နာမည်တွေတတ်ပြီးတော့ခေါ်ရတဲ့ဒါပညာလို့ခေါ်ပါတယ်သတ္တပညာသုံးခုနာမပညာထိုနာမည်တတ်ရခေါ်ခံရတဲ့ကြီးကြီးသေးသေးရှိရှိတူတူသက်ရှိတဲ့မဲ့အကောင်းလေးဆဲတွေကလည်းအထာပညာ အဲ့ဒီအကောင်းတွေအခဲကြီးတွေရဲ့အတွင်းမှာအထဲမှာအရင်ခံထားတဲ့သဘာဝတရားတွေကမှဓမ္မတည်းဗျဒါရှုရမှာပဲဒါရှုရမှာဓမ္မကိုတတ်နေရှုရမှာသဘောသဘောနဲ့ရှုရမှာပရမပရမနဲ့ရှုရမှာဟောတခုတည်းဉာဏ်ရှိရင်အကုန်လုံးသိရဖို့အစားစဉ်အကုန်လုံးတကဘာလုံးကနေဆိုပြီးအကောင်းဆုံးဘာကောင်းပြီးပြတာပညာ နာမည်သဘာနာမဓာပညာပြီးအဲ့ဒီအကောင်းတွေခဲနေတယ်မှာဓာတ်တဘာဝရှိတဲ့ဘာသာလဲယုတ်တဏ္ဏယုတ်မြေလိမိတလေးပါမာသဘောပေါင်းစပ်ဖွဲ့စည်းသဘောပူအေးသဘောပူသဘောလေးအေးသဘောပူလေးအေးသဘောကံတုတုနဲ့သဘောယုတ်သိသဘောစိတ်မြင်သဘောစိတ်ကြားသဘောစိတ်ပေါ့ မှန်သားတဲ့သဘောသင်ညာစေတသိက်ခံစားတဲ့သဘောဝေဒနာစေတသိက်ခံစားတာသဘောပဲဘုသူပဲဝါဘာကောင်းဒီဘာကောင်းမကမှခံစားတာမဟုတ်သဘောပဲစိတ်ကလေးနဲ့တွဲဖြစ်လာပြီးတော့ကောင်းလိုက်တာဆိုလိုက်တာနားလိုက်တာအောင်းလိုက်တာတောင်းလိုက်တာသူခံစားတာပဲသဘောတရားတရားသဘောလို့ခေါ်ပါသည်ပရမတ္ထလို့ခေါ်ပါသည်ပရမခံစားတယ်အထသဘော ဘုသူပဲဝါဘာကောင်မှမဟုတ်အတုံးပဲမဟုတ်ဘူးလို့ဆိုတယ်သဘောအတုံးပဲပြောတာပညာထဖြစ်သွားမှာပညာတိအထပညာထဖြစ်သွားရတော့မယူတာလွယ်တာမဟုတ်ဘူးမလုတ်ဖဲနဲ့မရဘူးလုတ်တာတော့မနေလို့မနေကြိုးစားရစားကောင်းဝါကောင်းအိတ်ကောင်းကြီးရောင်တောင်နဲ့အာတရားတကယ်နဲ့နေတာ မလွယ်ဘူးမလွယ်ဘူးဒါကြောင့်ခန္ဓာကိုယ်ရဲ့မဆက်ဖြစ်နေသတိပြုကြည့်ရှုသိနိုင်ပြီသတိပြုရဲ့ကြည့်ရှုပါလင်ဘယ်ကြည့်ရမှာလဲမျက်စိတစ်စုံလျှောက်ပြီးတော့အိမ်နေကြောင်းနေတစ်စောင်းနေကားတွေရထားတွေလေးမြန်းနေကောင်းငင်နေချောက်မြူးမှရောက်ကြကူးဝဆန်ဒါတွေရောက်ကြအာဒါတွေရောက်ကြီးနေလို့
เวมันเตียยาเลยมันเป็นเตียสมนามมีสมนามดาริจิอ่ะมันไม่รู้ขณะกูเร่สรแต่เรียนอยู่เวจิชูอาเลนกูเร่กูจีเล็ดเท้ากูจีเล็งยูเร่กูจีปาร์เรนาร์เร่กูจีตัวเร่กูจีอายุเร่กูจีอัตตาเร่กูจีกูจวนกูจีจีเอ็มบาร์เร่ด้วยมารุ ยิ่งในราเลกูเรมันยิ่งมันอยู่สุริยกาลลุ่มในราเวยันในราเลกูเรมันยิ่งยันมันอยู่ส่วนตัวในราเวตันนับวิตันนาฮะแล้วก็มาตัวนี้จ้ะตันนับวิตันนาที่ว่าเลยตันลบวิตันลบตีเซียงวิตีเซียงตะบูวิตะบูตีเอวิตีเอตีเซียงวิตีเซียงตะอองวิตะอองตันนับวิตันนาตะไกวิตะไกตะเขวิตะเขวหัวตัว ยินดีรำสิบูยินดีรำเลกูเรมันยิ่งพิบิ่มพิบิ่มพิบิ่มเอเซนเนซ่าเดต้าด้วยมีเวสิ่ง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 สิ่
ဒီရာကစိတ်ကတိတာကိုတိတာကစိတ်ပဲဘယ်ယောက်ျားမမြင်မှာဒီတော်မဟုတ်ဘူးတိတယ်ဆိုလို့ရသူတိဘာကြောင့်တိတယ်လဲသရီနဲ့တွဲပြီးတော့ကြည်နေလို့သမာဓိနဲ့တွဲပြီးတော့ကြည်နေလို့တိတယ်ဘယ်ကိုကြည်တာတော့အပြင်းလားအတွင်းလားအတွင်းကိုသရီပြုံးရွယ်ကြည့်ရှုပါလင်ငြိမ်းနေတာလဲကိုယ်ရဲ့မမြင်ယက်နေတာလဲကိုယ်ရဲ့မမြင် ไคมารา The cool period be my not the cool of this here about it, not the cool of the PBB, not the cool of this here about it, she let it at the PBB, not the cool of this here about it. They ပြင်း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 ပြင
ဘယ်တိရဲစေလည်းပြည့်ပြည့်တွေ့တဲ့စေလည်းပြည့်ဝန်းသားတဲ့စိတ်ကလည်းဖြည်းဖြည်းအမြဲမရှိဘူးဝန်းရတဲ့စိတ်ကလည်းဖြည်းဖြည်းပြည့်အမြဲမရှိဘူးအိတ်ချင်တဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးပြင်းတဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးလိုချင်တဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးအိတ်ချင်တဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးလိုချင်တဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးအိတ်ချင်တဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးလိုချင်တဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးအိတ်ချင်တဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးလိုချင်တဲ့စိတ်ကလည်းဖြည်းဖြည်းပြည့်တယ်အမြဲမရှိဘူးဖြစ်ပြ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 ကြီးပဲဖြစ်ပြကြီးပဲဖြစ်ပြကြီးပဲဖြစ်တိုင်းဖြစ်ပြတိုင်းဖြစ်ဖြစ်တိုင်းဖြစ်ပြတိုင်းဖြစ်မောမောကျဲနေအောင်တကူလုံးမှာဖြစ်ကြီးပဲကိုယ်ခန္ဓာမြင်ထို့တူကိုယ်ခန္ဓာမြင်တော့သူများခန္ဓာတလောကလုံးဘာသူတည်းလူဖေတာဖြစ်ဖြစ်နတ်ဖေတာဖြစ်ဖြစ်ဓမ္မဖေတာဖြစ်ဖြစ်တော်တော်ကြီးမေသမုဒ္ဒရာဖယ်လိုက်ဓာတ်ဖြစ်ဖြစ်တလောကလုံးမြင်ရောပေါ့
အဲဒီလိုယုတ်တိုင်းနာတိုင်းမှာဖြစ်ချင်းဆိုတဲ့လက္ခဏာလေးတစ်ခုရှိတာပေါ်လာတယ်ပါလာတယ်အဲဒီလိုပါလာမင်းတကလာပါလာလို့ဖြစ်ပေါ်လာတယ်ဖြစ်ပြီးရင်လည်းပြသွားပြန်တော့နောက်ကနေမင်းတကလာအနေစာပြက်လက္ခဏာကနှိမ့်ဆက်လိုက်ပြန်တော့သိရပြန်နေပြောက်ပါပြန်နေကိုယ်ရမ်းတိတ်ပြီးသွားတယ်တိတ်ပြီးသွားတယ်ဒါကြောင့်မလို့ယုတ်တိုင်းနာတိုင်းသဘာဝတိုင်းမှာ ဖြစ်ချင်းလက္ခဏာကလည်းရှိကနေနှိမ့်ဆက်လို့ဖြစ်လာရသည်ဖြစ်ပြီးတာကိုဖြစ်တဲ့အတိုင်းရမနေပဲနဲ့ဝါသနာမနေပဲနဲ့တော့ကပြည့်ချင်းလက္ခဏာကနှိမ့်ဆက်လိုက်တဲ့အတွက်ပွဲပြောက်ပြီးသေဆုံးပြီးသွားရပြန်သည်ဒါကြောင့်ဖြစ်လက္ခဏာကလေးကုရရလို့ခေါ်တယ်ပြည့်လက္ခဏာလေးဘယလို့ခေါ်ဘယလို့ခေါ်တယ် အဲ့ဒီလိုဖြေပဲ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 ကယုတ်တိုင်းနာနေတစ်ခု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 တော့ယုတ်တိုင်းနာနေယုတ်တိုင်းနာနေအမြဲရှိကနေနှစ်စလိုက်နောက်ကနေနှစ်စလိုက်မွေအောင်လုံးလိုက်တပ်လိုက်မွေအောင်လုံးလိုက်တပ်လိုက်မွေအောင်လုံးမွေလာလိုက်တပ်လိုက်ကိုယ်ပဲမွေအောင်လုပ်တယ်ကိုသားကိုယ်ဝင်ပြန်ပြီးတော့တတ်တဲ့ခွေးတော်မှာယူခွေးဘလူးမှာယူလို့ကိုသားတွေကိုယ်ပဲမွေတယ် ဝိရဒ္ဓရေကိုယ်ပဲကိစ္စစားပြီးတော့ဖြစ်တယ်လို့ပြစ်တယ်လို့ပဲဖြစ်အောင်လို့ဖြစ်လာခဲ့တယ်ဖြစ်ပြီးတာနဲ့တမိန်နဲ့ဖြစ်တဲ့ယုံနာကိုပြစ်အောင်သတ်ပလိုက်ပြန်တယ်ဒါကြောင့်ဥပရေယဘယပတိပရဏထေနဒုက္ခဆိုတဲ့ပါဠိတော်ကိုကြည့်ပြီးဖြစ်ပြေနဘာမနာထခမွေးတွေတဘောမကြီးနဲ့စိတ်တစိတ်ကိုကြည့်ပူရပူရာလေးတစ်ခုကိုကြည့်ရ ပူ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 ပြပူပြပူပြအေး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 အေ
ဒုက္ခတွေကလေးတွေပါလားဘူရာလေးလေးဒုက္ခတွေလေးဤဓာလေးလေးဒီမှာဒုက္ခတွေလေးဒုက္ခတွေလေးဒုက္ခခံရတယ်သဘောလေးပဲတိတဲ့စိတ်ကလေးဒီမှာဒုက္ခတွေမြင်တဲ့စိတ်ကလေးမြင်ပြီးပဲဒုက္ခတွေလေးပဲရှင်အနေနဲ့ဆက်လိုက်နောက်ကနေနေစိတ်ကဖြောင်းလို့ဖြေလာနောက်ကနေတပ်ပလိုက်ရှင်လူဖြောင်းလို့လို့ဖြေလာနောက်ကနေတပ်ပလိုက် ရှင်ဘေးပြေဘေးကအမြဲနှိမ့်စက်တာခန္ဓာရရသောကြောင့်ယုတ်တိုင်းနာနိုင်ဒုက္ခတွေဖြစ်ပါပြီဒါကြောင့်သုံးသပ်တဘုံမှာခုခန္ဓာမှာယုတ်နေနာမဲ့ရှိတဲ့ဒုက္ခသစ္စာတလောကလုံးယုတ်နေနာမဲ့ရှိတဲ့ဒုက္ခသစ္စာလို့မြတ်စွာဘုရားဟောတော်မူ၏ဒုက္ခဆင်းရဲတာအမှန်ဒုက္ခဆင်းရဲတာသစ္စာကအမှန်ပါဒုက္ခသစ္စာဆင်းရဲတာအမှန်ပါ အဲ့ဒီလိုပါဠိတော်ကိုကြည့်ပြီးတင်္ဂလာကိုရိုးရင်းကပ်ပြီးတော့ရေးထားတာအနိစ္စလက္ခဏာပေါ်သွားတယ်ဒုက္ခလက္ခဏာလူတို့အနိစ္စရောက်တတ္တဝါလားမဟုတ်ဘူးတတ္တဝါအနိစ္စမဟုတ်ဘူးလူအနိစ္စမဟုတ်ဘူးမိမအနိစ္စယောက်ျားအနိစ္စမဟုတ်ဘူးခြေတော်အနိစ္စလက်အနိစ္စသဘေယအနိစ္စ ပရမအနိစ္စသဘောအနိစ္စသဘာဝတရားကလေးတွေဖြစ်ပြီးပြည့်နေလို့အနိစ္စအမြဲမရှိဘူးပြောနေတာတဲ့လူကောင်နတ်ကောင်မြမကောင်ခွေးကောင်နတ်ကောင်အင်းကြောင့်စရာတော်တော်ကြီးမင်းတို့သရာဆိုတဲ့အကောင်တွေကြီးတွေဖြစ်ပြီးတော့ပြည့်နေတာကိုပြောတာမဟုတ်ဘုရားတဘောမှာတခါပြည့်တာတမောင်ကြီးဆောက်တာဆယ်နှစ်ရှိဘူးဥရတိမပြည့်ဘူးဒီတိုင်းဒီတိုင်းပဲဒါကြီးသွားအနိစ္စလက္ခဏာတင်းနေလို့ဘယ်နဲ့လို့ဘယ်နဲ့မမ
ြစ်နေခန္ဓာကိုယ်တဲ့ဒါလေးတစ်ခုသိရင်အကုန်သိရောအုတ်ခဲတဲ့ပန်ခဲတဲ့ကြောက်ခဲတဲ့လက်ထဲခြေသေးတဲ့သဘင်တဲ့မျက်လုံးတဲ့ကြည့်မျက်လုံးကြီးကိုသွားမကြည့်နဲ့လို့ဆိုလို့မနဲ့လို့ကြည့်မလဲသတိကပ်ပြီးတော့ဒီစိတ်ကလေးကိုညံကပ်ပြီးတော့သမာဓိနဲ့တွဲပြီးတော့ကြည့်ပေါ်မေးလို့အခုကြည့်အခုမြင်ပါလေအနာကူထဲမှာကြည့်ချင်တာကြည့်အခုနားထောင်အပြင်မှာလည်းနားထောင်ကုသခြင်းပေါ်ပါလေဘာတွေပေါ်လဲ
အစင်းကိုရှုတဲ့အစင်းဆိုတာသူကြီးကြောင့်ကြစိမ့်ပါအပန်းကိုရှုတဲ့ဗျာလူအောင်တတ်တော်ကံတော်ရတော်ဘုရားဘာယုဓမ္မာယုအယုဆောက်ပါကိုရှုခိုင်းတယ်မြတ်စွာဘုရားတရားရှုနေတဲ့ကယုံကြောင်းကမိမကောင်းကြီးတော်မျက်စိရမြင်နေကြောင်းကြီးအင်းကြီးစီကြီးကားကြီးသွားရှုတယ်လို့မင်းကတော်ပူပူပူဆိုเอกาออเลยสู้อะไรมันสนุกเราหมูปูปูดีปูปูสุดเลยอาจารย์ลิ้วชูไก่เมื่อสักเดี๋ยวนี้อาวานเลยรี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 เดี๋ยวนี้เฮ้เฮ้เฮ้เจี๊ยนเนี่ยไอ้เราตัวชูนี่ลูกไปร้องมาเนี่ยวิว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 วิสุดเลยที่อาจารย์ลิ้วชูป่ะตะคูบีตะคูบีเนี่ยบาดีวิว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 วအစင်းပေါ်လာရဖြစ်တော့နောက်ပိုင်းကအကောင်အထည်ကြီးကိုမရှိပါနဲ့အတန်ကလေးကိုရှိပါအတန်ထပ်ပေါ်လာရဖြစ်တဲ့ခွေးဟောင်းနဲ့ခွေးကိုမရှိပါနဲ့နွားဩတဲ့နွားမရှိပါနဲ့အတန်ကိုရှိပါကားဩတဲ့ကားကိုမရှိပါနဲ့အတန်ကိုရှိပါဆိုင်းတည်တဲ့ဘုံတည်တဲ့ဘုံကိုမရှိပါနဲ့အတန်ကိုရှိပါနှဲမှုတ်တဲ့နှဲကိုမရှိပါနဲ့အတန်ကိုရှိပါတယောထိုးတဲ့တယောမရှိပါနဲ့အတန်ကိုရှိပါသချင်းဆိုတဲ့သချင်းမရှိပါနဲ့အတန်ကိုရှိပါငိုရဲငိုရာကိုမိမငိုရဲယောက်ျားငိုရဲမိမကိုမရှိပါနဲ့အတန်ကိုရှိပါရှိပါတွေ့မယ်အနစ်စတွေ့မှာပေါ့ဖျားရှိခိုးတဲ့ဘုန်းကြီးတွေဘုသူတော်မေတ္တိလာတွေဘုန်းကြီးဘုသူတော်မေတ္တိလာတွေမရှိနဲ့အတန်ကိုရှိရင်ပါတွေ့မယ်ဖြစ်ပြတွေ့မှာပေါ့ရွှေဟောပြီးပြီဘုံတော်ပခင်တခုဖြည့်ပြက်ပြီးတော့မှနောက်တခုဖြည့်ရအနိစ္စချက်ချင်းလာတွေ့တာပဲဘယ်မှပြေးလို့မလဲရွေဘုံတော်ပခင်အဲ့ဒါကိုမြန်မြန်ဆိုလိုက်တော့တခုတွေအောင်မလဲရွေဘုံတော်သခင်ဆိုတော့အဲ့ဒါပညာဖြစ်သွားတယ်။တန်တတိပညာဆိုတာအဲ့ဒါပြောတာ။တန်တတိပညာဆိုတာရွှေရဲ့ဘုံရဲ့တော်ရဲ့သရဲ့ခင်ရဲ့ဒီငါးခုကိုတစ်ခုချင်းဖြတ်မဆိုဘဲနဲ့ဆက်ဆိုလိုက်တော့တပန်နဲ့သွားထင်လိုက်တဲ့တန်တတိပညာဖုံးနေတဲ့အနိစ္စလက္ခဏာမမြင်တော့ဘူးတဲ့။ဟောတပန်စီပြည့်နေတာကိုမမြင်ဘူးတဲ့။ဒါကြောင့်မလို့တန်တတိအဆက်ကိုဖြတ်။တော့ဖြတ်ပြီးတော့ရှုခိုင်းနေတာ။ဟိုကဆိုဆိုင်နေတယ်ဒီသာမယမတိအသေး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 ကြာပြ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 နေတာရှိတော့မတန်စီသွားနေတာဩတသမိမတသံထင်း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 ဩတီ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 ဒါပဲလားတွေ့ဒါကြောင့်မလို့အစင်းရှိပါအစင်းပေါ်လာရယောက်ျားမိမဓမ္မယုံကာယထာကိုမရှိပါနဲ့အဖြူနီကြောင်ကြစိမ့်ဝါဆိုတဲ့အစင်းတက်ကိုရှိပါအပန်းနဲ့အတန်ဖြစ်ပေါ်လာရာအယံဝတ္ထုသွားပြီတော့မရှိပါနဲ့အတန်ကလေးတက်တက်ရှိပါအနိစ္စလက္ခဏာသွားသူ့မှာပါပြီးသားပါကိုပါပြီးသားပရမတ္ထတရားမှာသူ့မှာအနိစ္စဒုက္ခအနတ္တလက္ခဏာပါလာပြီးသားအနံ့ကိုရှိပါနှင်းစည်းဝင်ကြီးကိုသွားမရှိနဲ့ရေမွေးကိုသွားမရှိနဲ့အနံ့ကလေးကိုရှိဒေါနာကကြီးကိုသွားမရှိနဲ့အဲ့ဒီကပေါ်လာတဲ့အနံ့ကလေးကိုရှိရှူကြည့်ပါလားဝေးတာဝေးတာတမွေးပြီးမှတမွေးတဏမိမှတဏမဲဟောတခုဖြည့်ပြည့်နောက်တခုသစ္စေတခုဖြည့်ပြည့်နောက်တခုသစ္စေအယတာကိုရှူပါထမင်းကိုဟင်းကိုဝတ်သားကိုကြက်သားကိုမရှူပါနဲ့ခြူတာခြူတာခြူတာစိတ်နာစိတ်နာစိတ်နာငန္တာငန္တာငန္တာအရသာကလေးကိုရှိပါသာကငန်နဲ့သာသွားမလုံးနဲ့ဝတ်သားကဤတဲ့ဝတ်သားသွားမတဲ့နဲ့ကျက်သားကစိတ်နဲ့ကျက်သားမတဲ့ပါနဲ့စိတ်နာစိတ်နာစိတ်နာကလေးကိုရှိပါဟောအဲ့ဒါပရမတ်ဒီဝေဒအစင်အတ္တအနံရသာပရမတ်ထသဘာဝပါပေါ်လာရဖြစ်တဲ့ဝတ်သားကျက်သားသွားရှိရင်တော့ကိုရိုးနေပြီတရားပြောက်ပြီမတရားရောက်နေပြီတော်တူပဲဖတ်တာပါယုံအတွေ့အထိကိုရှုပါ
ဒါကိုသုံးမရဘူးသူကသူမရှိဘူးလို့ဆိုလို့ရဲအဲဒါကြောင့်မို့လို့
Pinya Sura, Name, Agong Riva, Parama Sura, Adwin, the war, Ayen, the war Riva. To the war of the Anisa, Dukha, Nandalu, Mian Aung Shuva, Rebya. Paya Nyanzin, Tela Vali, Me, Bogodola, Ngadruva, Amadi, Yuri, Petha, Adwin, Ushu, Yingu, Shuva. ဒီကဲ့သို့ရှိပါလေညာဉ်တဲ့ပြည့်မဲ့ဝင်ပါလေမြည်လို့ဆိုလိုပါသည်အာလမတရားရှင်တို့တော်စင်ပေါင်းတို့အားပညာဆိုတာနာမည်နဲ့တလောကလုံးရှိတဲ့အကောင်းကြီးပရမဆိုတာထိုအကောင်းကြီးထဲမှာရှိတဲ့တသဘောတွေဒီကဲ့သို့ခွင့်ညာသည့်ပြည်တကားကတသဘောပရမတဘောသည်ရှင်အတွင်းကိုတရိကပ်ပြီးရှုမှတ်ရပါတယ်လို့ရှုမှတ်ခဲ့ပါတယ်အနိစ္စဒုက္ခနတ္တလက္ခဏာ Yeah.